ဒီမှာကြည့်မယ်ဆိုရင်ကျွန်တော်ဒီ topic နဲ့ပတ်သက်ပြီးတော့အကြောင်းသူကျောင်းသားတို့တည်တည်တဲ့ချက်တွေကတော့ချက်5ချက်ရှိပါတယ်ဒီမှာပြထားတဲ့အတိုင်းပထမချက်ကတော့ science is international but it also depend on national and other local context ဆိုတာပထမချက်ဖြစ်တယ်ဒုတိယချက်က the method involved in scientific research ဟာhypothesis and experimentation ဖြစ်ပါတယ်တတိယအချက်ကတော့ scientific fields are generally divided into natural science and social science နောက်နံပါတ်4ချက်ကတော့ more scientific investigation use some found or scientific method ဖြစ်တယ်နံပါတ်5ချက်ကတော့ scientists make the observation and experimentation in order to develop scientific theory ဒီဟာဒီskeleton လို့ခေါ်တဲ့ကောက်ကြောင်လေးဖြစ်တယ်ဒီကောက်ကြောင်လေးပေါ်မှာကျောင်းသူကျောင်းသားတို့အနေနဲ့အစာလေးသွတ်ပြီးတော့သူ့ပိုင်းနဲ့သူ့ပိုင်းနဲ့ဖြည့်စွတ်ပြီးတော့ကြက်မယ်ဆိုရင်စာတပုတ်အနေနဲ့ရင်တွေ့ရမှာဖြစ်ပါတယ်အဲ့တော့ပထမချက်ကျောင်းကိုဆရာတို့ဆွေးနွေးကြည့်အောင်